ဂျိုးဂျာနီတွေရှုံပွဲမရှိစံချိန်ကိုဆက်လက်ထိန်းထားနိုင်ပါမလားမင်္ဂလာပါဘောလုံးဝါသနာရှင်ပရိသတ်တို့ရေဖေဖော်ဝါရီလရဲ့အစအုံမှာပရီးမီးယားလိဂ်ရဲ့အကျိန်နဲ့ရှီဆုံးပွဲစဉ်ကြီးတစ်ပွဲကိုပရိသတ်တို့ကြည့်ရှုခန်းစားကြရတော့မှာဖြစ်ပါတယ်အဲ့ဒါကတော့အန်ဖီလ်ကွန်းမှာကစားမယ့်လီဗာပူးနဲ့နယူကာဆယ်တို့ရဲ့ပွဲစဉ်မှာပဲရှင်2026ခုနှစ်ရဲ့ဇန်နဝါရီလအပြောင်းရွှေ့ကာလပြီးပထမဆုံးပွဲလည်းဖြစ်တာကြောင့်အသင်းသစ်ရဲ့အင်အားကိုစမ်းသပ်မဲ့ပွဲလို့တောင်ပြောလို့ရပါတယ်ဘယ်သူကအသာစီးရမလဲဆိုတော့အတူတူသုံးသပ်ကြည့်အောင်ပါနော်အေရှင်လီဗာပူးကဒီဟာတီမှာအမှတ်ပေးစရာထိတ်ဆုံးပိုင်းအတွက်တိုက်ပွဲဝင်နေပြီးတော့အန်ဖီမှာရှုံးပွဲမရှိစံချိန်ကိုထိန်းသိမ်းမှုကြိုးစားနေပါတယ်နယူကာဆယ်ရဲ့အနိပြလက်အောက်မှာတိုက်စစ်ကတကယ်ကိုကြောက်စရာကောင်းနေသလိုလူငယ်ကျယ်ဝန်းနေဖြစ်ကြတဲ့ကော်နာဘရဒယ်နဲ့ဟာဗေးဘာနက်စ်တို့ရဲ့ခြေစွမ်းတွေကလည်းတည်ငြိမ်နေပါတယ်ရှင်တစ်ဖက်ကနယူကာဆယ်ကလည်း2026မှာထိပ်တန်းအစ်စ်ယင်းနှမြုံနှံမှုတွေနဲ့အကျူအင်အားကြီးအသင်းတစ်သင်းဖြစ်နေပါပြီ။သူတို့ရဲ့တောင်ပန်တိုက်စစ်ကမြန်ဆန်ပြီးတော့ခန်းစစ်ပိုင်းကလည်းကြစ်လက်တာကြောင့်လီဗာပူးအတွက်တော့တော်တော်လေးကိုချွေးပြင်ရမယ့်ပွဲစဉ်မှာဒီပွဲရဲ့အကြီးကအားပြိုင်မှုကတော့ကွန်းလည်ဖြစ်လာမှာပါရှင်။လီဗာပူးရဲ့ထိန်းချုပ်မှုနဲ့နယူကာဆယ်ရဲ့ကြမ်းခိုင်းမှုအားတာတဲ့ကွန်းလည်ဘယ်သူကအားတာရမလဲဆိုတာကတော့စိတ်ဝင်စားဖို့ကောင်းနေခဲ့ပါပြီ။အထူးသဖြင့်နယူကာဆယ်ရဲ့တံမြန်တိုက်စစ်ဟာလီဗာပူးရဲ့ highline ခန်းစစ်ကိုဒုက္ခပေးနိုင်ပါတယ်။ဒါပေမဲ့အန်ဖီရဲ့ပရိသတ်အင်အားတွေကြောင့်လီဗာပူးကစားသမားတွေပို့ပြီးတော့စိတ်တက်ကြွနေမယ်ဆိုတာကတော့အမှန်ပါပဲ။တမိုင်းကြောင်အရာအန်ဖီမှာနယူကာဆယ်တို့ရလက်ကောင်းရဖို့ကတော့ခင်းလေးရှိပါတယ်။ဒါကြောင့်ကျမတို့ခံမှန်းချက်အရဆိုရင်တော့လီဗာပူးကအင်ကွန်အားသာချက်အနေနဲ့3ဂိုးတကိုးဒါမှမဟုတ်2ဂိုးတကိုးနဲ့အနိုင်ရရှိသွားမယ်လို့ထင်ပါတယ်ရှင်။ကဲလီဗာပူးပရိသတ်တို့ရောနယူကာဆယ်ပရိသတ်တို့ရောဘယ်လိုထင်ကြပါလဲ။ဒီပွဲမှာဂိုးပြတ်ပါမလား။ကိုမခံမှန်းပေးခဲ့ကြပါအောင်နော်။အခုလိုမျိုးခံမှန်းဂိုးရလက်တွေနဲ့အတူပွဲစဉ်တွေကိုအချိန်မဲ့တင်ဆက်ပေးနေမှာဖြစ်လို့ကျမတို့ဗီဒီယိုလေးကိုလည်း like and subscribe လေးလုပ်ထားကြဖို့မမေ့ပါနဲ့အောင်ရှင်နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါမယ်